တောင်ကိုရီးယားသမ္မတရွှန်းဆော့ရွယ်ကဒေါ်လာ860ဘီလီယံတန်ဖိုးရှိပြီးကမ္ဘာအကြီးဆုံးပင်စင်လဆာရန်ပုံငွေတဲကတစ်ခုအပါအဝင်ဖြစ်တဲ့နိုင်ငံတော်ပင်စင်လဆာရန်ပုံငွေကိုအရေးတကြီးပြုပြင်ပြောင်းလဲသွားမယ်လို့ကတိပြုခဲ့တာနဲ့ပတ်သက်ပြီးရိုက်တာကဖော်ပြခဲ့ပါတယ်နိုင်ငံအတွင်းတက်ချီပိုင်းလူဦးရေအတွက်ဝင်ငွေလုံခြုံမှုကိုစိတ်ချတည်ကြစေဖို့နဲ့ပုံမှန်မျှတမှုရှိတဲ့ပင်စင်လဆာရန်ပုံငွေဖြစ်စေဖို့ပြုပြင်ပြောင်းလဲမှာဖြစ်ကြောင်းရွှန်းကပြောကြားခဲ့တာပါပြီးခဲ့တဲ့မျိုးဆက်တွေအတွင်းပင်စင်လက်ဆောင်ငွေပေးတဲ့စနစ်အပေါ်လူလူရဲ့ယုံကြည်မှုဆုံးရှုံးခဲ့ကြောင်းအလောက်ကနေအငြင်းစားယူခဲ့တဲ့ဝင်တန်းဟောင်းတွေရဲ့ယုံကြည်ချက်ကိုပြန်လည်ထိန်းသိမ်းဖို့လိုအပ်ကြောင်းရုံးကပြောတာပါတချီပိုင်းတွေကလူငယ်တွေကပါယုံကြည်မှုရှိတဲ့နိုင်ငံတော်အဆင့်ပင်စင်လက်ဆောင်စနစ်ကိုအခြေခံကနေစပြီးပြုပြင်ပြောင်းလဲဖို့အချိန်ကျပါပြီလို့ရုံးကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ပင်စင်ထောက်ပံ့ငွေကိုပုံမှုတိုးမြင့်ရမှာဖြစ်ပြီးမတူညီတဲ့အသက်အရွယ်အပိုင်းခြားအလိုက်ပင်စင်လက်ဆောင်ငွေပေးရမှုကိုပိုပြီးမြတ်တာမှုရှိစေဖို့ပင်စင်ထောက်ပံ့ငွေပေးမဲ့လူအရေးအတွက်ကိုလည်းတိုးမြင့်ရမှာဖြစ်ကြောင်းသူကပြောကြားခဲ့တာပါတက်ကြီးပိုင်းတွေကိုစင်ရချိုးတဲ့စေပြီးလူငယ်တွေအကြတန်တရားတွေဖြစ်စေခဲ့တဲ့ပင်စင်စနစ်ကိုအောက်ခြေကနေစပြီးပြုပြင်ပြောင်းလဲရပါမယ်လို့ရွှန်းကပြောကြားခဲ့ပါတယ်တောင်ကိုရီးယားရဲ့ပြည်သူပင်စင်လက်ဆောင်ရန်ပုံငွေစနစ်ကို1988ခုနှစ်ကစတင်တည်ထောင်ခဲ့ပြီးတန်ဖိုးအနေနဲ့ဒေါ်လာ860ဘီလီယံရှိနေမှုနဲ့အတူလက်ရှိမှာကမ္ဘာတတိယအကြီးဆုံးပင်စင်လက်ဆောင်ရန်ပုံငွေအဖြစ်ရပ်တည်နေတာပါအဲ့ဒီစနစ်အရတောင်ကိုရီးယားမှာအရက်သားပြည်သူဝန်ထမ်းတွေဟာအလုပ်လုပ်နေချိန်အတွင်းမိမိတို့ရရှိတဲ့လက်ဆောင်ငွေတွေကရာခိုင်နှုန်းအချို့ကိုနိုင်ငံတော်ပင်စင်လက်ဆောင်ရန်ပုံငွေအဖြစ်စုဆောင်ရခြင်းဖြစ်ပြီးအလုပ်ကနေအနာယူချိန်မှာတတ်မှတ်ထားတဲ့အတိုးနှုန်းတွေအလားလက်ဆင့်ထောက်ပံ့ငွေအဖြစ်ပြန်လည်ထုတ်ယူနိုင်တာဖြစ်ပါတယ်တောင်ကိုရီးယားရဲ့ပင်စင်လက်ဆောင်ငွေစုဆောင်တဲ့စနစ်အရလက်ဆောင်ငွေရဲ့900ကိုင်နှုန်းကိုလက်ဆင့်စုဆောင်ရမှာဖြစ်ပြီးအမေရိကန်မှာတော့ 10.6 ကိုင်နှုန်းဂျပန်မှာ 18.3 ကိုင်နှုန်းကိုစုဆောင်မှုတတ်မှတ်ပြဌာန်းထားတာပါ